ဖြစ်သည်ရှင်းမမနဲ့ဒါဒီနေ့ရောက်လာတဲ့အစ်စ်ညနိုးတဲ့သူ့အဆောင်ကိုခေါ်ရလိုက်ပညာဆောင်အားလုံးတင်ပြလိုက်ကြားလားညနိုးဒါဒီရဲ့ဆရာမကြီးဘက်ကီတီတဲ့သူတင်ပေးသမျှအားလုံးကိုတသိမ့်သိမ့်အကုန်လိုက်နာလိုက်နော်ကြီးတို့တစ်ခါတည်းပြောထားလိုက်မယ်ကေတီကိုကြော်ဖို့မစူးစမ်းနဲ့နော်လူပါဝါကြီးကြော်ချင်တယ်ဆိုအလောက်ကနေတစ်ခါတည်းထွက်ကြားလားဒါဒါမျက်နှာအဆောင်ခေါ်သွားလိုက်ပညာဆောင်သင်ပေးလိုက်မျက်နှာဒါဒီရဆရာမလေးမကေတီတဲ့သူနဲ့အဆောင်လိုက်သွားလိုက်နော်သူသင်ပေးသမျှပညာအားလုံးတသိမ့်မသိမ့်လိုက်နာလိုက်ကြားရနော်နင်တို့အားလုံးကပြောထားမယ်ကေတီကိုကြော်ဖို့မစူးစမ်းနဲ့နော်ကေတီကိုကြော်မယ်ဆိုရင်ဆိုင်ရအကုန်လုံးထွက်ကြားလားတော့အဲအဲ့လိုမျိုးအဟုတ်တယ်ဟုတ်ဟုတ်အဖွားကကြတော့အဖွားနေမှာလीနေမှာဆိုတော့ तू ကဟိုရန်ကုန်မရောက်သေးဘူးမရောက်သေးဘူးဆိုတော့ तू ਨੇ မစော်ပြီအဲ तू ကိုဟိုသဘောကျရတဲ့သူလည်းပဲအများကြီးပဲလာလာပြီးပြောနေကြတယ်အဲ့လိုမျိုးအဖွားနဲ့စော်ပြီးပါအောင်အဖွားနဲ့စော်ပြီးပါအောင်ဆိုပြီးတော့ရှိတယ်လာတော့လာမှာရန်ကုန်မိုးတွင်ပြင်းရင်တော့လာမယ်လို့ပြောတယ်အဖွားအဲ့ကြရင်တော့စော်ပြီးပါမယ်အများကြီးအဖွားနဲ့တချို့ဆိုလို့ရှိရင်ကျွန်တော်တော်မှာပဲအဲ့လိုမတိကြဘူးအဖွားကိုပဲတည်အဲတချို့လမ်းမှာတွေ့ပြီဆိုလို့ရှိရင်အားအမဩအဖွားကြီးတယောက်နဲ့ဆော့ထားတယ်တစ်တော်ဆော့ရဲကောင်းလေးမလားအဲ့လိုမျိုးတွေပြောကြ तू ရဲ့ပရိသတ် तू ဖန်တွေကပုံများတယ်အာအများဆုံးကဟွာအဖွားကိုဟွာမှာပေါ့အဲဒီဆိုမိုကြီးရဲ့အဲဆော့ရဲဟာလေးဖွားအဲ့ဟာလေးလည်းလူကြိုက်တော်များပြီးတော့ထထမုံနဲ့ဒွေးနဲ့ beauty ကြော်ညာတို့ဒီ rose အဲစက်ပြာမုံတို့ကြော်ညာတို့ဆိုလို့ရှိလို့ရှိရင်လူသိတော်တော်များပါတယ်ဟုတ်တယ်အဖွားကအရန်တယုတ်ဆောင်တယ် तू ငငယ်တော့ကလည်း तू ဟိုဇက်ပွဲအရန်ကြိုက်တယ်လေရွှေမောင်းတင်မောင်းလို့ပါလို့ဆို तू အရန်ကြိုက်တာ तू ဟိုဟွာအဲ့တယုတ်ဆောင်ခွာတော့ပါတယ် तू လည်းဟုတ်မြင်းသမီးဖြစ်ချင်လားတော့မပြောတတ်ဘူးကျွန်တော်ငငယ်တော့ဆိုလို့ရှိရင်အဲကြီးလာရင်ဇမင်းသားလောက်ရမယ်ဆိုတာကြည့်ပဲဇမင်းသားလောက်ရမယ်ဇမင်းသားဖြစ်ရမယ်အဲ့လိုမျိုးဖြစ်နိုင်တယ်ပြောလို့မရငွေငယ်ရဆိုလို့ချင်းအဲ့လိုအရွှေမန်းတင်မောင်တချင်းလေးပဲဆိုပြပြီးတော့မှရင်တိတ်ခဲ့တာဆိုတော့လေကြည့်လားဇက်ပိုးဝင်သွားတယ်တင်တယ်ဟုတ်အဖွားနယ်ကလေဟိုသူများတွေကတော့အဖွားနယ်အရန်ဟိုချစ်ချစ်ခင်ခင်နေတယ်ထင်ကြအမှန်ကအိမ်မှာဆိုလို့ရှိရင်ကြက်ကြက်ရန်ဖြစ်တာမတည့်ဘူးအဖွားနယ်အဲ့လိုတက်နေကြတယ်နှစ်ယောက်သားစကားများပြီးလို့ရှိရင်အဖွားလည်းသူ့ခန်းနဲ့သူဝင်သွားအောင်တကားကြီးပြီးတော့ချင်းကျွန်တော်ခန်းနဲ့ကျွန်တော်ဂျင်းဆိုတကားကြီးပြီးပြီးဝင်သွားအောင်အဲ့လိုဒါပေမဲ့ဟိုလူစကားများတာမျိုးမဟုတ်ဘူးပေါ့လူမျိုးစကားလေးများပြီးလို့ရှိရင်ဒါပေမဲ့ချစ်ပါတယ်ချစ်ပါတယ်အဖွားကလည်းကျွန်တော်ချစ်တယ်မြေးတယ်မှဆိုလို့ရှိရင်ကျွန်တော်ချစ်ဆုံးကျွန်တော်လည်းချစ်ပါတယ်အဖွားဟုတ်အမှတ်တရလေးကတော့အဲဒီစိုးမိုးကြီးဥစ္စာလေးကတော့လုံးဝအမှတ်တရလေးပဲအဖွားကိုဘေးနားမှာဟိုဟာသူ့နာမည်တော့မေ့သွားပြီထားပြီးတော့ကျွန်တော်စိုးမိုးကြီးနေရာနေတည်ဥဆောင်တဲ့အခန်းလေးပေါ့အဲ့ဒါလေးကတော့လုံးဝအမှတ်တရလေးပါလူလည်းလူတိလည်းတော်တော်များများသွားတယ်ဟုတ်အဲ့ဒါလေးကစုံမိုးကြီးဟာလေးနဲ့ပွဲထုတ်လိုက်တာအဲ့ဒီမှာလူတိတော်တော်များသွားတာမျက်နှိုးဆိုတဲ့နေရာမှာသူ့ကိုထားလိုက်တာပေါ့နော်မျက်နှိုးရွာနေတက်လာတာအဖွားဒီမှာဒါမျက်နှိုးအဆောင်ခေါ်သွားလိုက်ပညာဆောင်သင်ပေးလိုက်မျက်နှိုးဒါဒီရဆရာမလေးမကေတီတဲ့သူနဲ့အဆောင်လိုက်သွားလိုက်နော်သူသင်ပေးသမျှပညာအားလုံးတသိမ့်မသိမ့်လိုက်နာလိုက်ကြားရနော်နင်တို့အားလုံးကပြောထားမယ်ကေတီကိုကြော်ဖို့မစူးစမ်းနဲ့နော်ကေတီကိုကြော်မယ်ဆိုရင်ဆိုင်ရအကုန်လုံးထွက်ကြားလားတော့အဲအဲ့လိုမျိုးကေတီရှင်းမမနဲ့ဒါဒီနေ့ရောက်လာတဲ့အစ်စ်ညနိုးတဲ့သူ့အဆောင်ကိုခေါ်ရလိုက်ပညာဆောင်အားလုံးတင်ပြလိုက်ကြားလားညနိုးဒါဒီရဲ့ဆရာမကြီးဘက်ကေတီတဲ့သူတင်ပေးသမျှအားလုံးကိုတသိမ့်သိမ့်အကုန်လိုက်နာလိုက်နော်အဲ့မှာလူသိတော်တော်များွာအဖွားကိုမျက်နှိုးနေရာမှာထားလိုက်လို့အဓိကသူ့ကိုပြောလိုက်တာတော့စွဲလည်းမစွဲဘူးအဲ့နေရာအဲ့မျက်နှိုးဆိုတဲ့ဥစ္စာလေးကိုစော့ဖို့အတွက်လူကမရှိဘူးလူကမရှိတော့အဲ့မှာအဖွားတယောက်ပဲရှိရဲ့အနေရအဖွားပဲတယောက်ပဲရှိတော့အဖွားရဲ့ညီမတွေရှိညီမတွေကလည်းပဲဟိုတိတ်ပြီးမစော့ချင်ဆိုတော့အဖွားကိုဘယ်နေရာမှာထည့်ရင်ကောင်းမလဲပေါ့နော်လူကလည်းများဖို့လိုရဲဆိုတော့အဖွားကိုပါစွဲထည့်လိုက်တာအဖွားရဲ့လာပါဒီခန်းလေးပါပေးပါဆိုမှအဖွားကိုထည့်လိုက်တာအဲ့ရနေသူကလည်းပဲပါလာအဲ့မှာပါလာရင်လည်းအဲ့အားလေးကို Facebook မှာတင်လိုက်တော့အောက်ကဟိုတချို့တွေကမှန့်ကြတယ်လေအဖွားချစ်ဖို့ကောင်းလိုက်တာမျက်နှာလေးကပါဖြစ်တယ်ညာဖြစ်တယ်နဲ့ဆိုတော့အဖွားကိုအဲ့မှန့်နေကိုပန်းပြန်ဖက်ပြအဲ့မှာအဖွားသဘောတွေကြိုက်မှာနောက်စော့မယ်ဟာလေးကြတော့အလွယ်တကူခေါ်ရပါလားသူအဲ့လိုဟုတ်တယ်ဟုတ်တယ်အဲ့လိုပုံစံမျိုးဖြစ်နေတာအရင်တော့ဒီလိုဟိုဘယ်လိုပြောရမလဲဖုန်းရှေ့မှာဆိုလည်းပဲဒါကင်မရာရှေ့ဆိုလို့ရှင်လည်းပြောလို့မမှားဘူးပေါ့နော်ကင်မရာရှေ့ဆိုလည်းမမှားဘူးပေါ့အဲ့လိုမျိုးဆိုတော့ပြီးတော့ဒီဟိုဒီ screen ပေါ်မှာဖုန်းဆက်ခရင်ပေါ်မှာ तू တရုတ်ဆောင်တာလေးတွေပါသွားတယ်ဆိုတော့ဘွားက तू ကနေ तू ကြည့်ပြီးတော့မှပီတိဖြစ်တာပေါ့နော်အဲ့လိုမျိုးဒိုင်ယာလော့တွေပြောတဲ့အခါမှာအဖွားကိုကျင့်ပေးရတယ်ပထမဦးဆုံးအဲ့လိုမျိုးအဖွားကိုကြက်ခိုင်းရတယ်ပေါ့နော်ဒီလိုညာလေးမှာဒီလိုလေးပြောတချို့ရှည်တဲ့ညာဆိုလို့ရှိရင်နှစ်ဖြတ်သုံးဖြတ်လောက်ဖြတ်ပြီးတော့ဆော့ရတယ်ဟုတ်
तू आ खना खना तें सही मिशे हूँ खना खना प्यान जाई लो शिवशिं तू मजाई डो तू प्याप लाई ओ प्याप तू प्यान डो ठट डो मोहने भी आसम जाई डो तू मार ठट डो आज वो शिं तू मोबी यंग भी ना ने सांग जी ने तू मोबी लव बी सो का मार ने ले प्यान मा न्यूज़ वाय पाय मुंबई टांग भी बामे दी टका जाई भी ขณะๆเราไม่ได้อ่ะอึลุမျိုးตัวนักขาต้องมาแล้วส่วนอยู่ตัวอัตตะแลจี้ไปสรแล้วนักขาต้องมาแล้วส่วนอยู่ตัวเนเน่ม้อดุโหลဖြစ်သွားอึลุမျိုးอาจารย์ตัวใส่ชုံเนี่ยเฉยเนี่ยเลยจ้องจ้องมาบ่ซับไม่ซ่อหรอกอึลุမျိုးนี่ဖြစ်ตาဟုတ်ဟုတ်อพ้าก็เลยซับบีอาเป้นี่บ่าอึลุอพ้าก็เลยไปอัตตะจี้ไปสรอกูอัตตะจี้ก็มาตัวดีโหลမျိုးโหตัวโหลฤเยเนี่ยเต็งอาเป้ดาดิจ้องอ่ะสรซับบีอาเป้นี่บ่าอึลุอพ้าก